က်ပါဝင်သမိုင်းအဆက်ဆက်ဒီမိုကရေစီတိုက်ပွဲများမှာတိုက်ပွဲဝင်ရင်ကြဆောင်းသွားကြရတဲ့တိုင်းကလည်းကအာသာနီသူရဲ့လောင်းများအတွက်အာသာနီသူရဲ့လောင်းများအလေးပြုနေနေโอเคအကန့်တော့ဝေဦးတော်လည်းရေးပါဝင်ပမိုင်းဆက်ဆက်ဒီမိုကရေစီတိုက်ပွဲများမှာတိုက်ပွဲဝင်ရင်ကြဆောင်းသွားကြရတဲ့တိုင်းကလည်းကအာသာနီသူရောမြတ်တော့ဝန်နဲ့ချစ်တိုင်းမတမနိမြိတ်စိတ်အားရရှိကြဆိုးရဲ့ရိုးရဲ့